မင်္ဂလာညချမ်းပါရှင်လေမယုတ်တန်ရဲ့မလ29ရက်နေ့ညပိုင်းသတင်းထုတ်လွှင့်မှုစတင်ပါရမယ်ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းဒီမှာတော့အသက် 69 ကိုနှစ်အရွယ်ကိုဗစ်-19ရောဂါပိုးရှိတဲ့မြို့သား၃ဆုံးနေဆိုတာဟာမဟုတ်မှန်ဘူးလို့ကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူအတည်ပြုခဲ့တဲ့သတင်း ဥဆုံးတင်ဆက်ပေးမှာကတော့အသက် 69ကိုနှစ်အရွယ်ကိုဗစ်-19ရောဂါပိုးရှိတဲ့အမျိုးသား၃ဆုံးနေဆိုတာဟာမဟုတ်မှန်ဘူးလို့ကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူကအတည်ပြုခဲ့တဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဥဆုံးတင်ဆက်ပေးမှာကတော့အသက် 69ကိုနှစ်အရွယ်ကိုဗစ်-19ရောဂါပိုးရှိတဲ့အမျိုးသား၃ဆုံးနေဆိုတာဟာမဟုတ်မှန်ဘူးလို့ကျန်းမာရေးဝန်
ก็มาพี่เลยพี่เนาะเฉยๆเจ้าได้ไหนเจ้าจะมาพี่ได้เฉยๆไม่ตีคุณน่ะดีนะหนูเรียกตัวน่ะเขาทุกวันเราไม่ได้เอาตัวมาเลยเอาเสียงมาตัวคู่เลยเอาคู่เลยตลอดคู่มาเลยสมมติว่าเรียนหนูเลยพี่ตัวแล้วอยากจะพูดตามมือเลยคันอยู่เลยถ้าเจ้าก้าวถ้าเสียงเจ้าว่าเราชีวิตจะเป็นเจ้าจะเป็นเจ้าว่าเราชีวิตว่าจะเสียงอื่นเสียงมาแล้วเรียกกูข้างหลังเรียกเราแล้วจะมาดูชุดเช้ามาตัวจะมาคู่จะเสียง ဆလတ်တင်ဆက်ပေးမှာကတော့မန္တလေးမှာရှိတဲ့ကိုဗစ်-19လူနာနေထိုင်ခဲ့တဲ့တိုက်ခန်းတစ်ခုလုံးကိုလော်ဒေါင်းချထားပြီး၎င်းစီးနင်းခဲ့တဲ့မီနီအိုးဝေရှင်မောင်းကဆက်သွယ်အစီအစေးခံယူခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါ။ဆလတ်တင်ဆက်ပေးမှာကတော့မန္တလေးမှာရှိတဲ့ကိုဗစ်-19လူနာနေထိုင်ခဲ့တဲ့တိုက်ခန်းတစ်ခုလုံးကိုလော်ဒေါင်းချထားပြီး သူစီးနင်းခဲ့တဲ့ဆိုရက်မီနီအိုးဝေရှင်မောင်းကဆက်သွယ်အစီအစေးခံယူခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါ။မန္တလေးမြို့မှာရှိတဲ့ကိုဗစ်-19ရောဂါရှိတဲ့လူနာနေထိုင်ခဲ့တဲ့တိုက်ခန်းတစ်ခုလုံးကိုလော်ဒေါင်းချထားပြီး ကိုဗစ-19ရောဂါရှိလူနာနေထိုင်ခဲ့တဲ့တိုက်ခန်းအပါအဝင်အခြားအခန်းများကိုပါဆေးဖြန့်ခြင်းအနီးဝန်းကျင်ရှိကားဆိုင်ငယ်တချို့ကိုပါဆေးဖြန့်ခြင်းအပြင်းမထွက်ဖိအိမ်တွင်သာနေကြရန်ရက်ကွက်အကွက်မူများကအတိပေးအကြောင်းကြားခြင်းတွေပြုလုပ်နေရလို့လည်းသိရပါတယ်။ဒါအပြင်အဲ့ဒီအမျိုးသားစီးနင်းခဲ့တဲ့မီနီအိုးဝေရမောင်းကလည်းအစစ်ဆေးခံရန်ဆက်သွယ်လာခဲ့ပြီးစီးနင်းစဉ်ကအတူပါလာတဲ့အမျိုးသ
ตัวนี้ใช่มั้ยกูซานี่ก็เลยอีกคู่โลไปเปล่าว่าได้เนี่ยตุ๊ดเป้เนี่ยเตี่ยวไปครับตะเป้เตี่ยวไปได้อะคู่ผิดได้อโหยอ่ะဒီမှာသင်ခဲ့ပြီးတော့ตุ๊ดเป้ကိုအောင်မလဲမှာလိုက်ပေါ်တယ်အောင်မလဲရာဒီစိတ်တိုင်းမှာသင်နေခဲ့ဒါမဲ့အဒီကနေအောင်မလဲမောင်းနေချိန်မှာအဲ့ဒီသူတို့ဖုံးပြောတာပေါ့နော်ဖုံးပြောတာဖုံးပြောတာကြားတာသူကဒီကိုသူဆွေးနေရတယ်မှာဗားတယ်အခုတော့အပြားမရှိတော့ပါဘူးလေအဲ
ตาแกเนี่ยคุมาว่าจองตะเด้มาด้วยโหลเลยโอเคตะเด้มาด้วยโหลกูตับบုံเนี่ยเนี่ยโหลตับบုံด้วยโหลจ้ะเราเราดูเลยสุบิ้วคัสซินซินสุบิ้วเราดิเราม้องแก่ได้เนี่ยโหไล่ล่ะอะดีไล่จากกูดิจําไผ่วนันนี่ด้วยล่ะเราปูแก่ละดีมาปูแก่ดุริยะดักกะกูไอ้ชามะเย็ดเนี่ยโอเคครับครับจําไผ่เนี่ยเราอ่ะมาป่ะอะลูกจองเนี่ยเราไล่ล่ะโอเคป่ะโอเคกูเนี่ยปะตะได้หลูนี่แหละแทบพี่ โอ้ตะคุกุเพิ่มมาซื้อเองไล่ล่ะเราก็ดังกว่าซิซิกันเนี่ยเนาะดิโอเคครับครับจําไผ่เนี่ยเราอ่ะมาป่ะอะลูกอะลูกจองเนี่ยเราไล่ล่ะโอเคป่ะโอเคกูเนี่ยปะตะได้หลูนี่แหละแทบพี่โอ้ตะคุกุเพิ่มมาซื้อเองไล่ล่ะเราก็ดังกว่าซิซิกันเนี่ยเนาะดิโอเคครับครับจําไผ่เนี่ยเราอ่ะมาป่ะอะลูกอะลูกจองเนี่ยเราไล่ล่ะโอเคป่ะโอเคกูเนี่ยปะตะได้หลูนี่แหละแทบพี่โอ้ตะคุกุเพิ่มมาซื้อเองไล่ล่ะเราก็ดังกว่าซิซิกันเ
ကိုဗစ်-19ကာကွယ်တဲ့အနေနဲ့စကိုင်းတိုင်းဒေတာကြီးမှာရှိရတဲ့အမေရိကန်နိုင်ငံသားခံယူထားသူကိုကျော်လင်းမမနှစ်စက်ခေါင်တိုက်ချောက်မြားရီနန္ဒာရက်ွက်ချမ်းမြသာစင်မျိုးနယ်နေသူဟာချောင်းဆိုပြီးလေချောင်းရလာလို့စေကူတမှုခံယူရတဲ့ကိုဗစ်-19ရောဂါရှိမရှိသိရှိနိုင်ရန်ကန်တော်နဒီဆေးရုံသို့ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ကိုကျော်လင်းဟာမက်ရှလာ9ရက်နေ့မှာမိဘများရှိတဲ့အမေရိကန်နိုင်
ဒီမြေတီဗိုင်းရပ်စ်ကိုမဆုတ်ဒါတေဆုံးနိုင်တယ်ဒီဒီဆေးရည်နဲ့ထိတွေ့သွားလို့ရှင်တေဆုံးနိုင်တယ်ဒါကြောင့်မလို့ဒီကိုတို့ကကိုတို့တိုင်းထဲမှာမပြန့်ပွားလာအောင်ဒါပရီဗင်းရှင်းပေါ့ကြိုတင်ကာကွယ်ပြီးတော့ဆောင်ရွက်ပေးတာဖြစ်တယ်စကိုင်းတိုင်းဒေသကြီးမုံရအကျဉ်းထောင်မှာလုံခြုံရေးတင်းကျပ်လျက်ရှိပြီးနေ့စဉ်သက်ဆိုင်ရာကျန်းမာရေးဌာနကတာဝန်ရှိသူတွေအပြတိုင်းတာရာလ
COVID-19 Madalimoga, COVID-19 yoga, Trishi to Lunane to Kasi get to Nau, Tioning up Yale Lepian Ladu to Urugo, Musek and Sayoma, Jemma Kutani is red ringo, Saladin Sabiwame, Jemma in Aza Wiji Tanaga, Malan Nasakuni, Nanatana Liza, Hamanega, Topian Jaye, COVID-19 yoga, Bo Trishi Tarret Luna Nau and Ne, Madalimoga, COVID-19 yoga, Trishi to Lunane to Kasi get it, Mutami Nau. တရုတ်နိုင်ငံကနေပြန်လည်လွှဲပြောင်းလာတဲ့အမျိုးသမီးတဦးတို့ကိုမလ 22 ခုနှစ်နေ့မိုးလွယ်3နာရီကျော်ကမူဆယ်ခရိုင်ပြည်သူစေယုံအစအဦးအသင်းမှာစောင့်ကြည့်လူနာအဖြစ်ကုသမှုပေးနေတယ်လို့သိရပါတယ်။လူနာတယောက်ကတော့အရင်မန်လေးမှာပေါ်တည်ဖြစ်တဲ့လူတွေနဲ့ဟိုပါဒကာရဲစီးခဲ့တာပေါ့နော်။အဲနောက်တယောက်ကတော့တရုတ်ဘက်ကတန်တရားဖြစ်လို့ကုတဲ့လူနာပေါ့။လူနာတွေကိုလောလောဆယ်တော့ကျွန်တော်တို
Tanya luna ni ne betta mac biro, jenaru awa mana nakau tu bayar, akau tu bayar jumeh bo. Jubiro mac ini cakap bo biro semua, na lorah deh lo. Na jenar di jalan mac lo tu awa mac bermat halu lo ya mac mau. Tuhan dah jenaru ye, cuma ini cina tu biar nara simi ni dah ni tuh lo seliya lagu lo awa mana jenaru leteh mac tabir lo kuda muka ya mac. Sangji Luna Tunggu Sangji Nijay Edwe Musae Miu Ma Shire Lumuye Eten Pwet Miane Edu Lida Saya Anabai Miya Pye Pao Saka Saawut Niye Edwe Simen Bitwa Melo Giyuna Lumu Gunyi Eten Okata Utaun Tunga Biaware Oh ni lega jenuru Facebook sama Tui lai dia khaja di Kai Manali Ka Ne Pa La Le Luna Niyao Ga Musae Luna Wa Sudra jenuru Musae Luna Wa Sudra jenuru Ti lai dia Ti lai dia khama Tu Sungan Nekha Tung Yaku Ga Pshin Nidia Pshin Nidro Jadi musa yang lama yang di lalui nusung ni nak apa? Musa mah yang ni bila ni, dah tahu yang buat ucapan ini, jadi alu jemai ini, ni alu bual sambil bela, tu siapa di pendidikan ni, siapa di guru jadi potong lagi cepat. Okay, tapi nanti apa? Level apa tu lagi ni? Siapa yang tengah? Nanti apa? Lu yang jemai dua lagi, tiup apa ni bela? Tanya si lima sura, tu dia. Di kota busu api ni ni bro, cina pergi kuwe wale, cina pergi le kota busu api ni, tanya luna tu jangan macam bro, di kiri hiu, di kiri hiu cina pergi song lagi wale, kalau luna tanya luna tu macam apa lagi, macam apa? Musim yang mana ni lina eteng a, naik se mibai lencang malai, luda u leca te song kebe, lagangko musim pido seyongko bepo tari do tiawale. Tiaw nengah ma, uham yoga saten pihpuah kere, corona virus disease COVID-19 yoga bo saten tuisi de eteng ma sabi, lesi cinti, musim yang ma, nyama tiaw nese kimia abye, nyama nengah ni eti di ma layak netu miago semye demi. Fiva Savalax Longamia Abyein Yoga Zodin Gagwe Longanwe Dumye Sangyue Tarelo Musaem Yone Twede Ochoye Uzi Tana Ngane Diyaware Lemayou Tenye Mala Nasa Kwaniyene Nyabayin Dere Neko Daya Tongle Densa Bidwa Girawa Jishuna Sen Bige Jare Dwe Jizu Tuwe Densi Ware Shen Daya Ijane Nyajan Chen Kaliwa